ချစ်ခင်လေးစားပါတော့မိဘပြည်သူညီကိုမောင်နှမများအားလုံးပဲမင်္ဂလာပါရှင်မိဘပြည်သူများရှင်ရန်ကုန်တိရစ္ဆာန်ဥယျာဉ်ဆိုတာဟာခလေးလူကြီးလူငယ်အရွယ်မရွယ်လာရောက်ကြည့်ရှုအပန်းပြေနေကြတဲ့နေရာတစ်ခုပဲဖြစ်ပါတယ်တိရစ္ဆာန်ဥယျာဉ်အတွင်းမှာရှိတဲ့ကုန်းနေရည်နေတိရစ္ဆာန်လေးများတွေကမှစင်တတဝါဆိုရင်တော့လူတွေနဲ့အရင်ပါဆုံးအနီးဆက်ဆုံးတတဝါပဲဖြစ်ပါတယ်ဒါအပြင်တိရစ္ဆာန်ဥယျာဉ်ကိုလာရောက်ကြတဲ့မိဘပြည်သူတွေကိုတက်ကြွတဲ့အမှုပညာနဲ့ကပြဖြောပြပေးလို့ရှိပါတယ်ဆမာကြီးမမောကကျွန်တော်တို့တိရိစ္ဆာန်ဥယျာဉ်ရဲ့ဂုံဆောင်ပေါ့အာတက်တန်းရင်တိရိစ္ဆာန်ကြီးပေါ့နော်တိရိစ္ဆာန်ကြီးလို့သဘောမထားပါဘူးကျွန်တော်တို့ကကိုယ့်ရဲ့ဟိုလူသားချင်းလို့သဘောထားတာပါအဲ့တော့တိရိစ္ဆာန်ဝင်းမှာသူအများပြည်သူကိုဒါဂုံဆောင်ခဲ့တဲ့အထိမ့်မှတ်အနေနဲ့ဆမာကြီးမမောမွေးနေ့ပွဲကိုကျင်းပပြီးတဲ့သဘောပါပဲအဲဆမာကြီးမမောက1969နှစ်ကစပြီးတိရိစ္ဆာန်ဝင်းရောက်တာလို့ပေါ့နော်အခုဆိုဆမာကြီးမမောက62နှစ်ရှိပြီပေါ့နော်အဲဆမာကြီးမမောကရောက်တဲ့ချိန်အစပြီးတော့သူကစနေတနင်္ဂနွေနေ့ဆိုရရုံပေးရတွေမှာဒါဗမာပြည်အနှံ့အပြားကလူတွေဆိုရင်သိပါတယ်မမိုးဆိုရင်ဒါလူတိုင်းသိတယ်အများပြည်သူတွေသူ့ရဲ့တက်ကျွမ်းတဲ့အမှုပညာလို့ပြောရမှာပေါ့เนาะသူ့ရဲ့တက်ကျွမ်းတဲ့ပညာရင်းနဲ့ဒါဖြည့်ပြော်တယ်စင်မာကြီးမမိုးကအခုလို62နှစ်တောင်ရှိပြီပေါ့เนาะဒါစင်တဲ့တက်တန်း80ပေါ့62နှစ်တောင်ရှိလာပြီသူကနောင်လည်းပဲအသက်ရှင်အများကြီးနေနေမှာနေမှာပါကျန်ကျန်မှာဒါဘာကြောင့်လဲဆိုတော့စင်မာကြီးကကျောင်းဦးတို့ဒါတရုတ်ပြည်ကနေပင်းဆောင်တဲ့စော်တော်မြတ်စီဒီပင်းဆောင်မှာရာမှာလည်းပဲဆင်မကြီးမမောကပါဝင်ခဲ့တယ်ရွှေလုံးဘုရားဇောင်းတန်းနေဖွင့်ပွဲတွေပြုလုပ်တဲ့ခါမှာလည်းဆင်မကြီးမမောကပါဝင်ခဲ့တယ်နောက်ပြီးတော့ဦးတို့တိရစ္ဆာန်ဝင်းရင်မှာလည်းပဲဒါတိတ်ပန်နီးကြအစားစာတွေတွက်ချက်ပြီးကျွေးတယ်နောက်နေရာတိုင်းတွေကောင်းကောင်းမွန်ထားတယ်ကျွမ်းကျင်တဲ့ဆင်ဦးစည်းတွေကမိသားစုနဲ့မကြားထိမ့်သိမ်းစောင့်ရှောက်တဲ့အတွက်ဟိုကျမ်းမာရေးဆိုလို့ကြီးကြီးမားမားတကားမှမဖြစ်ဘူးဆင်မကြီးမမောကနောက်လည်းပဲဒီလိုမျိုးဦးတို့ကဇက်တိုက်လှုပ်သွားမှဖြစ်တဲ့အတွက်ဆင်မကြီးမမောရဲ့ကျမ်းမာရေးကသူ့ရဲ့တက်တန်းကြော်တော်နေနိုင်မယ်လို့ဦးတို့ကယူဆပါတယ်မနေ့ဆိုရင်တော့ဒါဥရောဟိုပုံမှန်ပေါ့နော်တနာ ਈ ဒါလမ်းလျှောက်တယ်တိတ်ဆန်ဝင်းနဲ့မှာဒါသူတို့အညောင်းညာပြေအောင်ပေါ့မနေ့တစ်ချိန်ညနေတစ်ချိန်လမ်းလျှောက်ပေးတယ်ပြီးွားရင်လိုအပ်တဲ့ပေါ့သူ့ရဲ့ကျမ်းမာရေးပေါ့နော်ကျမ်းမာရေးမနေ့တစ်ချိန်နေ့လည်းညနေတစ်ချိန်ပေါ့တိတ်ဆန်စေဦးဆရာဝင်နေဒါဥရောကလာစစ်တယ်ပြီးွားရင်အနီးကပ်ထိန်းသိမ်းဆောင်ရွက်တဲ့ဝန်ထမ်းတွေကလည်းဟိုလူတွေလိုပေါ့ဖျားရင်ဖျားတယ်နိုင်ရင်နိုင်တယ်ဟိုချက်ချင်းတိတဲ့ခါမှာပြုကုသလို့ရတာပေါ့နော်အဲ့လိုဟိုဖြစ်ပေါ်လာတဲ့ဒါကျမ်းမာရေးအခြေအနေကိုလည်းချက်ချင်းဆောင်ရွက်နိုင်ဦးတို့က24နှစ်တောင်းဝင်ချတာပြီးတော့ထိန်းသိမ်းဆောင်ရှောက်ထားပါတယ်အခုကဆင်မကြီးမမိုဒါဂုံပြူတဲ့ပွဲဖြစ်တဲ့နော်သူပွဲမှာဖြစ်တဲ့သူနဲ့ဒါသူ့ရဲ့လောဘကံဘက်တွေပေါ့ကျန်တဲ့စင်ငယ်လေးတွေကဝိုင်းဝန်းပြီးတော့ဒါသူနဲ့စင်လိမ္မာကာပွဲလေးပေါ့နော်ပြီးွားရင်တိတ်ဆန့်ဝင်းမှာရှိတဲ့တိတ်ဆန့်လိမ္မာလေးတွေကဖြစ်ကြတဲ့ဟွာဝဲဝင်တွေမြောက်တွေခွေးတွေမွေတွေရတွေဒါပူပေါင်းပြီးပါဝင်တောင်းရမှာပေါ့နော်ဒီကြားထဲမှာလည်းဦးတို့တိတ်ဆန့်ဝင်းရဲ့ပင်တိုင်းမြက်လက်ဆရာပင်စလက်ကိုခိုင်နောက်ချင်းလုံးပညာရှင်တွေကလည်းပူပေါင်းပါဝင်ဆောင်ရွက်มาဖြစ်ပါတယ်ဆမာကြီးမမိုဒါဂုံပြူတဲ့ခန္ဓာလေးပေါ့အဲဦးတို့ကတော့ဒါဆမာကြီးမမိုနဲ့လက်ပေါင်းတတိနေလာ35နှစ်ရှိပေါ့နော်ဦးတို့ရဲ့မိသားစုလိုပေါ့ဦးတို့ရဲ့အမကြီးလိုပေါ့နော်အမကြီးလိုသဘောထားပြီးတော့ဦးတို့စံစမ်းမှာနေရလို့ဆမာကြီးလည်းပဲတက်တန်း80မို့တက်တန်း100နေနိုင်အောင်ဦးတို့ကိုစမ်းယူတဲ့ညံစမ်းယူထင်းထင်းဆောင်ရွက်သွားပါမယ်လို့ဦးပြောကြလို့ပါတယ်မိဘပြည်သူများရှင်ဆင်မာကြီးမမိုကို1953ခုနှစ်မှာမွေးဖွားခဲ့ပြီးတော့1962ခုနှစ်ဖေဖော်ဝါရီလ6ရက်နေ့အသက်9နှစ်အရွယ်မှာရန်ကုန်တိရစ္ဆာန်ဥယျာဉ်ကိုစတင်ရောက်ရှိခဲ့တယ်လို့သိရပါဗျ။ဒီကနေ့2015ခုနှစ်အောက်တိုဘာလ18ရက်နေ့ဟာဆိုရင်တော့ဆင်မာကြီးမမိုရဲ့62နှစ်ပြည့်မွေးနေ့ပဲဖြစ်ပါတယ်။ဒါကြောင့်မို့လို့ရန်ကုန်တိရစ္ဆာန်ဥယျာဉ်အတွင်းမှာဆင်မာကြီးမမိုရဲ့62နှစ်ပြည့်မွေးနေ့အခမ်းအနားကိုမမိုကိုချစ်မြတ်လို့ကြတဲ့ပြည်သူတွေနဲ့အတူကျင်းပပြုနေပါတယ်ဒီကနေ့ရဲ့အခမ်းအနားမှာတော့ပင်စလက်ကိုခိုင်ရဲ့မျက်လက်ပညာနဲ့အရင်ဆုံးဖျော်ပြတင်ဆက်ပြသခဲ့ပါတယ်အဲစင်ဒီကဘာပဲပြောလူနဲ့နေဆက်တယ်လေဘာလူနဲ့နေဆက်တော့စင်ဒီကကိုဘောကိုလူနဲ့ပတ်သက်တာကြာဒီရင်းနေနေတီးရတာရှိပါရဲ့ဘာလဲဘာလဲဘလို့ပြောရမလဲစင်နေကတော့ကြည်ရတာသူတို့ကလေးတွေနဲ့လည်းအဆင်ပြေတယ်လေအစာတွေဘာတွေကျွေးကလေးတွေလည်းမကြောက်ဘူးပြောတယ်စင်ကြတော့အဲစင်မဝေးဒီတဲ့ပို့ပြီးကျမပါစေချမ်းသာပါစေဗျာအဲ့ဒါမှကျမကျမစင်နဲ့ဆက်ရှိပြီးတော့ပြည်သူလူတွေအားလုံးပြောပြနေပါစေလို့ဆုတောင်းပါတယ်ဒီနော်အဲဒါစင်ကအဲ့ဒီစင်ကကျွန်တော်တို့ငယ်ငယ်လေးတွေကရှိတာပဲလေအသက်62နှစ်ဆိုတော့အသက်တော်တော်ကြီးနေပြီပေါ့ဟာဒီတဲ့နောက်
ဘလို့ပြောရမှာအသက်ရှိရှိနေရပါစေပေါ့အဲ့နောက်မှာတော့စင်မကြီးမုံမမစာကလေး62ကောင်ကိုမွေးနေ့သက်စင်အဖြစ်လွတ်ပေးခဲ့ပြီးသူမတက်ကြွနဲ့အမှုပညာနဲ့ကပြဖြောပေးခဲ့ပါသေးတယ်မိုးစင်းရပါတော့မအောင်လာတိုင်းမနှစ်တရာပြေပေါ်တော့လည်းလာတယ်အဲ့လိုမျိုးပွဲတယ်ပွဲတယ်ဆိုမှလာတော့ခါကျတော့ဒီလိုစင်ကြီးကြီးနဲ့ကလေးကြီးနဲ့ပျော်ဝဲရှင်ပွဲတယ်ဆိုပြလာကြတာမိုးမိုးဒီ62နှစ်မှဒီပေါ်နော်ဒီတက်မှာအသက်ရှင်ပါသေးလို့ဆုတောင်းပေးပါတယ်လို့မိုးကြီးကျမ်းပါသေးလို့အသက်ရကျော်ရှိပါစေလို့တက်တော်ရှိစင်မာကြီးလို့တော့ခေါ်ဝေါ်လို့ရတဲ့စင်မာကြီးမိုးမိုးဟာဆိုရင်တိရစ္ဆာန်ဥယျာဉ်အတွင်မှာသာဖြုတ်ပြေးတင်ဆက်ပေးုံသာမကပဲသာသနာရေးပွဲများနိုင်ငံတော်နဲ့သက်ဆိုင်တဲ့ပွဲများစွာမှာလည်းပါဝင်ကပြဖြုတ်ပြေးခဲ့သူပါ။ဒါကြောင့်အသက်60နှစ်အရွယ်ရောက်တဲ့အချိန်ပြည်သူတွေကိုတက်ဆွမ်းသလောက်ဖြုတ်ပြေးပေးနေတဲ့တက်တော်ရှိစင်မာကြီးမုံမိုးဒီကနေ့ကစ၍ကြမ်းကြမ်းမာမာနဲ့တက်တန်းစီနေနိုင်သွားနိုင်ပါစေလို့ဆုတောင်းပေးလိုက်ရပါတယ်ရှင်။